အားလုံးပဲမင်္ဂလာပါ Infinity Programming Institute ကပြပြပါနော်အဲ့တော့ကျွန်တော်ဒီနေ့ပြောချင်တာကတော့ဘာပြောချင်တာလဲဆိုတော့ Spring Boot မှာကျွန်တော်တို့ project တွေစယူတဲ့အခါမှာကျွန်တော်တို့ဘယ်လိုယူလို့ရလဲဆိုတော့ပြောချင်ပါတယ်အဲ့တော့ကျွန်တော်တို့က Spring Boot မှာ project တွေယူရင်ကျွန်တော်2နည်းနဲ့ယူလို့ရတယ်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့က Spring Website ကနေပြီးတော့ပေးထားတယ်ကျွန်တော် Spring Initializer နဲ့ယူလို့ရတယ်လို့ကျွန်တော်က IDE တွေကနေပြီးတော့လည်းကျွန်တော်တို့ယူလို့ရပါတယ်ကျွန်တော်ဒီမှာသုံးမှ IDE ကတော့ Spring 2.4 ကိုသုံးပါပါဒီကနေပြီးတော့ကျွန်တော်တို့ project Spring Boot project တွေယူလို့ရတယ်လို့ Spring Initializer သုံးပြီးတော့ကျွန်တော်ယူလို့ရပါတယ်အဲ့တော့အဲ့နှစ်ခုကိုကျွန်တော်တို့ဘယ်လိုယူလို့ရလဲဆိုတာတစ်ချက်လောက်ကြည့်ကြည့်အောင်အဲ့တော့ကျွန်တော်တို့ကဒီမှာ Spring Initializer ဆိုပြီးတော့ရိုက်ရှာလိုက်ပါရိုက်ရှာလိုက်ပါဖြစ်လာတဲ့ဆိုတော့ကျွန်တော်တို့ Spring ကိုစတင်ဖို့အတွက်ကျွန်တော် Initializer ထွက်လာပြီအဲ့ကောင်ဖွင့်လိုက်ရင်ကျွန်တော်ဒီမှာ project သူရွေးခိုင်းပါတယ် Maven project ရွေးမလားကျွန်တော် Cradle project ရွေးမလားအဲ့တော့ကျွန်တော်လက်ရှိက Spring project ကိုကျွန်တော် Maven project နဲ့ဆောက်မှာဖြစ်လို့ကြောင့်ကျွန်တော်တို့က Maven project ရွေးပါမယ်ပြီးရင် language ရွေးလို့ရပါတယ်ပြီးရင်ဒီမှာတော့သူက default ဝင်နေတာက 2.4.0 ဝင်နေပါတယ်အဲ့တော့ snapshot တွေကသွားမရွေးပါနဲ့ဘာလို့မရွေးခိုင်းတာလဲဆိုတော့ဒီ Spring ရဲ့ဒီကျွန်တော်တို့က Spring ဘက်ကနေပြီးတော့ဒီကျွန်တော် version တစ်ခု release လုပ်တဲ့အချိန်မှာသူက development နဲ့သူက testing လုပ်ဖို့အတွက်ဒီ snapshot တွေကိုသူကထုတ်ထားပေးတာပါအဲ့တော့ဒီကောင်တွေသွားယူရင်ကျွန်တော် error တက်နိုင်ပါတယ်เนาะဒါကြောင့်မယူပါနဲ့အဲ့တော့ကျွန်တော်က 2.4 လဲကျွန်တော်မရွေးစေချင်ပါဘူးဘာလို့မရွေးစေချင်တာလဲဆိုတော့ Spring ကသူကနောက်ဆုံး version တွေကတနည်းအားဖြင့်ကျွန်တော် stable မဖြစ်သေးဘူးဆိုရင်အဲ့ကောင်ကကျွန်တော်ပြဿနာရှိနိုင်ပါတယ်ဒါကြောင့်မလို့နောက်ဆုံး version တွေကိုကျွန်တော်မရွေးစေချင်ပါဘူးဘာလို့လဲဆိုတော့ကျွန်တော်ဒီအခုဒီ video recording လုပ်နေတဲ့အချိန်မှာကျွန်တော် Spring 5.3.1 တွေထွက်ပြီးသွားပါပြီအဲ့တော့အဲ့ version မှာဘာဖြစ်လဲဆိုတော့ရုံးမှာဆိုရင်အဲ့ 5.3.1 ကိုကျွန်တော်ဒီ balance တွေထည့်ပြီး file လိုက်တဲ့အချိန်မှာဘာဖြစ်လဲဆိုတော့ 5.3.1 နဲ့ 5.3.0 မှာဘာပြဿနာတက်နေလဲဆိုတော့ကျွန်တော်တို့ကပုံမှန် route တွေသွားတဲ့အချိန်မှာမသွားတဲ့ပြဿနာတက်နေပါတယ်ဒါကြောင့်လို့ဘာဖြစ်လဲဆိုတော့တနည်းအားဖြင့်သူ့ရဲ့ဒီ 5.3.1 နဲ့ 5.3.0 မှာကျွန်တော်က error နဲ့ရှိနေဆိုတော့သဘောပါဒါကြောင့်မလို့ကျွန်တော်က project တွေစယူခိုင်းတယ်ဆိုရင်ကျွန်တော်ကနောက်ဆုံး native ထွက်ထားတဲ့ version မဟုတ်ဘဲနဲ့ကျွန်တော်သူ့ရဲ့နောက်တစ်ဆင့်ကို native version ကိုယူဖို့ကျွန်တော်အကြံပေးချင်ပါတယ်အဲ့တော့ကျွန်တော်ဘယ်လောက်ကိုယူမလဲဆိုတော့2.3.7 နဲ့ snapshot ဖြစ်တဲ့အဲ့ကောင် view ဆိုတော့ကျွန်တော် 2.3.6 ကိုကျွန်တော်ယူပါမယ်ဟုတ်ပြီအဲ့တော့ကျွန်တော်က project meter data data ကကျွန်တော်က project နဲ့ file နဲ့ကျွန်တော် information ကိုထည့်မှာပါအဲ့တော့ဒါကတော့ဘာဖြစ်လဲဆိုတော့ကို website ရဲ့ company နာမည်ပါကျွန်တော်ဒါကတော့ဥပမာ google.com ဆိုရင် go.google အဲ့တော့ကျွန်တော်ကအခုလက်ရှိမှာ simple ပဲဖြစ်မှာဖြစ်တဲ့ကြောင့်ကျွန်တော်ကအခု Infinity Programming Institute ဖြစ်တဲ့အတွက်ကြောင့်Infinity Programming Institute ဆိုပြီးတော့ company နာမည်ပေးလိုက်မယ်ပြီးရင်ကျွန်တော်တို့ artifact ကကျွန်တော်တို့ကဒါ project နာမည်ပါအဲ့တော့ project နာမည်ကကျွန်တော်တို့ကဒါ female project ဖြစ်တဲ့ကြောင့်ကျွန်တော်တို့က female ပဲပေးလိုက်ပါမယ်เนาะဒါကလည်းပါလဲ from female project ပါပဲ female เนาะအဲ့တော့ဒါကတော့ package နာမည်ပါเนาะကျွန်တော်ထွက်လာတဲ့အခါကျ project ယူပြီးတော့ထွက်လာတဲ့အချိန်ညရင်ထွက်လာမယ် project ရဲ့ package နာမည်ပါเนาะပြီးရင်ကျွန်တော်တို့ package က Java version ယူပေးရပါမယ်15လား11လား8လားအဲ့တော့ကျွန်တော်ကအခုလက်ရှိသုံးပါက Java 8ဖြစ်တဲ့ကြောင်းကျွန်တော်တို့က8ပဲရွေးပါမယ်ပြီးတော့ကျွန်တော်ဘာလုပ်ပြရမလဲဆိုတော့ဒါကတော့ project နဲ့ file နဲ့ဟာတွေကျွန်တော်ရွေးပြီးသွားပြီပြီးတော့ကျွန်တော်ဒီ project မှာသုံးမဲ့ကျွန်တော် dependency တွေရွေးပြရပါမယ်အဲ့တော့ dependency ကိုကျွန်တော်ဒီဘက်ကနေရွေးလို့ရပါတယ် add dependency နေရာမှာကျွန်တော်က dependency စထည့်ပါမယ်အဲ့တော့ကျွန်တော်တို့က Spring project file မှာဖြစ်တဲ့ကြောင်းကျွန်တော်တို့က Spring work ကတော့ကျွန်တော်တို့မပါမဖြစ်ပါအောင်ပါနော် Spring workနောက်ပြီးကျွန်တော်တို့ကဘာသုံးမလဲဆိုတော့ database က MySQL ကိုသုံးမှဖြစ်တဲ့ကြောင့် MySQL try ပါပြီးရင်ကျွန်တော်တို့ကဒီ MySQL မှာကျွန်တော်က dynamic query တွေရေးချင်တယ်ဒါကြောင့်မလို့ကျွန်တော်ဘာသုံးမလဲဆိုတော့ MyBatic ကိုသုံးမယ်ပြီးရင်ကျွန်တော် UI အတွက်ကျွန်တော်ဘာသုံးမလဲဆိုတော့ time leaf ကိုသုံးမယ်ပြီးရင်ကျွန်တော်ဘာသုံးမလဲဆိုတော့ကျွန်တော်က security အတွက်သုံးချင်တာဖြစ်တဲ့ကြောင့် space security ကိုကျွန်တော်သုံးမယ်ဒါဆိုရင်ဒါဒီကျွန်တော်သုံးမယ် dependency အကုန်လုံးရပါပြီအဲ့တော့အားလုံးပြီးသွားပြီဆိုရင်ကျွန်တော်ဘာလုပ်ရပြီလဲဆိုတော့ကျွန်တော်က generate ထုတ်လို့ရပါပြီဒါကြောင့်မလို့ generate ဒါဆိုရင်ကျွန်တော် generate project လေးတစ်ခုရလာပါပြီဒါရပါပြီအဲ့တော့ဒီကောင်ကိုကျွန်တော်ဘယ်ထဲထည့်မလဲဆိုတော့ကျွန်တော်တို့က ID သုံးမယ် environment ထဲကိုကျွန်တော်တွားပြီးတော့ထည့်လိုက်ပါမယ်ဒါဆိုရင်ဒီကောင်ကိုကျွန်တော်တို့ကဘာလုပ်မလဲဆိုတော့ ID ထဲမှာကျွန်တော် import လုပ်ပြီးတော့ကျွန်တော်တို့ project ကိုဖွင့်ကြည့်ပါမယ်အဲ့တော့ import
အဲ့မှာဒါကတော့ကျွန်တော်အမြဲတမ်းရွေးရမလို့ဒါတက်လာပါတော့အဲ့တော့အကယ်၍မတွေ့ဘူးဆိုရင်ကျွန်တော်ဒီမှာမလုပ်မလဲဆိုတော့မေဘယ်လို့ရိုက်လိုက်ပါအဲ့မှာကျွန်တော်ဖြစ်လဲဆိုတော့အခု project ကကျွန်တော်ယူပြီးသား project ရှိပြီးသား project ကိုကျွန်တော်ဒီထက်မှ import လုပ်ပြီးတွင်မှာဒါကြောင့်မလို့ကျွန်တော်ဘာပြန်လုပ်မလဲဘာမှဒီမှာဘာရွေးပြရမလဲဆိုတော့ if မေဘယ် project ရှိပြီးသားကောင်ဖွင့်မှာမလို့ပါနော် if UI project လမ်းကြောင်းထဲ account finish ဒါဆိုရင်သူ project ကို import လုပ်လိုက်ပါပြီနော်ဒါဆိုရင်ကျွန်တော်ဘာရပြီလို့ဆိုတော့ကျွန်တော် project တစ်ခုကျွန်တော်စပြီးတော့ရလာပါပြီအဲ့တော့တစ်ခါတည်းမှာဘာဖြစ်လဲဆိုတော့ကျွန်တော်က project မှာဒီနေရာမှာကျွန်တော် information map နေရာလေးမှာကျွန်တော်တို့ဘာဖြစ်မလဲဆိုတော့ချက်ချစ်ခဲ့ကျွန်တော်တစ်ခါလေးဝင်နေတတ်ပါတယ်အဲ့လိုမျိုးဝင်နေဒီကောင်ကဘာပြဿနာကြောက်လဲဆိုတော့ right click နှိပ်ပြီးတော့ကျွန်တော်တို့ကဘာလဲဆိုတော့ property ထဲမှာ project features ကိုယူရင်အဲ့မှာတစ်ခါနေကြရင်ဘာပြဿနာကြောင့်ဖြစ်တယ်လဲဆိုတော့ဒီ dynamic web module ဒီ version မကိုက်တဲ့ပြဿနာတွေပါဖြစ်တတ်ပါတယ်အဲ့ကြရင်တော့ဒီ version တစ်ချက်လောက်ကျွန်တော်ချိန်ပြပါနော်ဘာမှပြဿနာမတိုင်တော့ဘာမှမဖြစ်ဘူးပေါ့နော်အဲ့တော့ဒီမှာကျွန်တော်တို့ခုနကတော့ကျွန်တော်ပေးလိုက်တဲ့ package name control infinity programming institute.simple Java ဒီကျွန်တော်တို့ကဘာသုံးထားရလဲဆိုတော့ Java 8ကိုယူထားဖြစ်တဲ့အတွက်ကြောင့် Java FE 118ဒါဒီ Maven dependency တွေကျွန်တော်ထည့်ရတဲ့ dependency တွေနော် space contact မှာ 5.2.1 လို့နော်မှာ time leaf တို့နော်ဒီမှာဒါလေးအကုန်ဝင်လာပါလိမ့်မယ်နော်အဲ့တော့ကျွန်တော်တို့ဒီ .8 မှာလည်းကျွန်တော်တို့ထည့်ပေးလိုက်တယ်ကျွန်တော်တို့ရှေ့ကနေထည့်ပေးလိုက်တယ်ကျွန်တော်တို့ဘာလဲဆိုတော့ dependency အကုန်ဝင်လာမယ်ဒါဒီ spin bonus sign တွေဒါဒီဘာလဲဆိုတော့ time leaf MySQLပြီးသွားပြီလားဆိုတော့ဒါဒီG unit တွေပါတယ် security ပါမယ်နော်ဒါတွေရပါမယ်အဲ့တော့သူကျွန်တော်တို့က pool file မှာတခါတည်းမလုပ်ပါလဲဆိုတော့ auto configuration ချရတာပါအဲ့တော့ကျွန်တော်တို့လက်ရှိဒီမှာသုံးနေမှာတော့ဘာဖြစ်လဲဆိုတော့ကျွန်တော်တို့က version တွေဘယ်လောက်လဲ 2.3.5 နော် release ပေါ့နော်ဒီ version ကျွန်တော်တို့သုံးနေရပါနော် stable version ဒီလောက်သုံးနေရပါဒါဆိုရင်ကျွန်တော်တို့စပြီးတော့ဒီထက်မှာ package တွေဆက်ဆောက်လို့ရမယ်စပြီးတော့ကျွန်တော် program စပြီးတော့ရပါပြီအဲ့တော့ဒါကဘာလဲဆိုတော့ဒါတနည်းပါနော်ဒါကဘာကနေစရလဲဆိုတော့ spin initializer နေရောကျွန်တော်က US နီးပါနောက်တစ်ခုကကြောက်ပါလဲဆိုတော့ကျွန်တော်တို့ကဒီ ID ကနေပြီးတော့ပဲကျွန်တော် direct ဘာလုပ်မှာလဲဆိုတော့ကျွန်တော် project ရွေးနေကိုပြောချင်ပါတယ်အဲ့တော့ထုံးစံတိုင်းပဲကျွန်တော်ဒါလေးကိုခဏပိတ်လိုက်မယ် close file ထဲကနေပြီးတော့ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ new အဲ့ထက်မှာ project အဲ့ထက်မှာကျွန်တော်တို့က project အသစ် file မှာဖြစ်တဲ့ Facebook project အသစ် file မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့က spin starter project ကိုကျွန်တော်တို့ယူပေးရပါမယ်နော် next ဆိုရင်ကျွန်တော်ပဲဒါလေးတက်လာပြီပေါ့နော်အဲ့တော့ spin start.spin.io ဒါဒီနာမည်ကဘာလဲ for project နာမည်ပေါ့နော်ဒါတော့simple project နာမည်တူနေတော့ဘာဖြစ်တော့တူနေတော့မရဘူးပေါ့နော်အဲ့တော့simple starter ပေါ့နော် simple project ပေါ့နော်ထားလိုက်ပါတော့ပြီးပါပြီလားဆိုတော့ကျွန်တော်က location ကဒီတော့ပဲဒီလိုပဲရွေးမယ်အကယ်၍ကျွန်တော်အခြား location ရွေးချင်တယ်ဆိုရင်တော့ဒါ default location ကိုဖြုတ်ပြီးတော့ဒီမှာကျွန်တော်တို့တစ်ခုရွေးပေါ့နော်ကျွန်တော်ဒီ location ရွေးမယ် for ဒါကိုထားလိုက်ပါတော့မယ်နော်အဲ့တော့ project က main ပဲ application က Java ကျွန်တော်က Java version 8ကိုသုံးပါဖြစ်ကြောင်း8နောက်ပြီးတော့ language က Java ထုံးစံတိုင်းပဲ company နာမည် control ကျွန်တော်က infinity programming institute နော် artifact ID ကကျွန်တော်တို့ကနော် project နာမည်ပြီးပါရင်ဒါ version နောက်ပြီးကျွန်တော်တို့ကဟာလဲဆိုတော့ကျွန်တော် description ကထားပါတော့နော်ဟိုက film project ပဲ film project package နာမည်ကဘာပြင်မလဲဆိုတော့ကျွန်တော်တို့ထွက်လာမယ့် package နာမည်က control infinity programming institute.simple ပေါ့နော်ကျွန်တော်ဒါသုံးမဲ့ package နာမည်ပါနော်အဲ့တော့ဒါလေးပြီးသွားပြီဆိုရင်ကျွန်တော် nave နော်ဒါကကျွန်တော်တို့ Springboard version ကျွန်တော်ရွေးပြရပါတော့မယ်အဲ့တော့ Springboard version ခုနကပြောသလိုပဲနော်ကျွန်တော်ဘာဖြစ်လဲဆိုတော့2.0နောက်ဖုန်းထွက်လာတဲ့ကောင်ကျွန်တော်ရွေးဘူးနော်အဲ့နောက်ဖုန်းပဲရှေ့တစ်ဆင့်ဖြစ်တဲ့ကောင်ကျွန်တော်ရွေးမှာပေါ့နော်ရှေ့တစ်ဆင့်ထွက်ထားတဲ့ကောင်ကျွန်တော်ရွေးမှာပေါ့အဲ့တော့ snapshot တွေကကျွန်တော်မရွေးဘူးဆိုတော့ဘာပဲကြံမလဲ 2.3.5 ပဲကြံမယ်နော်အဲ့တော့ဒီမှာထုံးစံတိုင်းကျွန်တော် dependency ထည့်ရတော့မယ် dependency ကကြောင့်ဒီနေရာမှာကျွန်တော်ရိုက်ရှာလိုက်အောင်မယ် Spring project file မှာဖြစ်တဲ့ကြောင်းကျွန်တော်တို့က Spring project file မှာဖြစ်တဲ့အတွက်ကြောင်း Spring web ပေါ့နော် Spring web ပါမယ်ပြီး
ပြီးတော့နောက်တစ်ခုကပါလဲဆိုတော့ကျွန်တော်တို့က database က MySQL သုံးမှာဖြစ်တဲ့အကြောင်း MySQL driver နောက်တစ်ခုကပါလဲဆိုတော့ dynamic query တွေရေးချင်တာဖြစ်တဲ့ကြောင်း MyBudget framework ကိုသုံးမယ်ပြီးတော့ရင်ကျွန်တော်ဘာလုပ်မှာလဲဆိုတော့ UI မှာကျွန်တော် time leaf ကိုသုံးမှာဖြစ်တဲ့ကြောင်းကျွန်တော် time leaf ကိုယူမယ်ပြီးရင်ကျွန်တော် Spring Security သုံးချင်တာဖြစ်တဲ့ကြောင်းကျွန်တော် Spring Security ကိုကျွန်တော်တို့ထည့်ပေးပါမယ်နော်အဲ့တော့ဒီမှာကျွန်တော်လိုအပ်တဲ့ dependency ရဲ့ကိုထည့်ပြီးပါပြီနော်ပြီးရင်ကျွန်တော်တို့ finish အဲ့တော့ခဏလေးဖောင်ပေးပါဒီမှာ importing cutting ဆိုပြီးတော့ဒီမှာ project တစ်ခု import လုပ်နေပါပြီနော်ဒါဆိုရင်ကျွန်တော်ဒီမှာထွက်လာပါပြီနော် Java FE ရပါလဲ 1.8 နော်အဲ့တော့ကျွန်တော်ဒီမှာသူ့ရဲ့လိုအပ်တဲ့ Java dependency file နဲ့ကုန်ထွက်လာပြီ .8 မှာလဲကျွန်တော်ဒီမှာ version နောက်ပြီးရင်ဒါအောင်လာပါကျွန်တော်တို့ထည့်ပေးလိုက်တဲ့ group နာမည်တွေနော်ကျွန်တော်ထည့်ပေးလိုက်တဲ့ဟာတွေအကုန်လုံး .8 မှာအကုန်လုံး configuration သူချ version မဟုတ်ဘူး version အကုန်လုံးညှိပြီးတော့သူ configuration အကုန်ချပါလိမ့်မယ်နော်အဲ့တော့ကျွန်တော်တို့ဒါ UI ဆိုရင်ကျွန်တော်တို့လမ်းကြောင်းထဲမှာ cron.infinity. Infinity Programming Institute.symbol เนาะဒီ package လမ်းကြောင်းဒီမှာပဲကျွန်တော်တို့က package တွေဆောက်ပြီးတော့ controller တွေကျွန်တော်တို့ကဒီဟိုတွေကျွန်တော် service တွေကျွန်တော်ဒါတွေဖတ်ဆောက်ပြီးတော့ကျွန်တော်ဘာလုပ်လို့ရလဲဆိုတော့ဖတ်ပြီးတော့ကျွန်တော် program file လို့ရပါပြီเนาะအဲ့တော့ကျွန်တော်တို့ဒါကတော့ Spring Boot project ကိုကျွန်တော်တို့စပြီးတော့ယူရနေပါเนาะအကုန်လုံးနားလည်မယ်လို့ပြောနေပါတယ်နားမလည်ရရှင်းနေကျွန်တော် comment မှာဝင်အောင်ပေးမယ်လို့ရပါတယ်အဲ့တော့ကျွန်တော်တို့ YouTube ကနေပြီးတော့ Spring Boot project တွေကိုကျွန်တော်တို့က definitive step by step ကျွန်တော် enterprise level ထိရအောင်အကုန်လုံးကိုအလကားတင်ပေးပါမှာပါဒါကြောင့်မလို့ကျွန်တော်တို့ YouTube channel ကိုလည်း subscribe လုပ်ဖို့ကျွန်တော်တို့ဖိတ်ခေါ်ပါတယ်အားလုံးကျေးဇူးတင်ပါတယ်